အားလုံးပဲမင်္ဂလာပါကျွန်တော်ကဂျနက်စစ် e-sport မှာဇန်ဖြစ်ပါတယ်နှစ်သက်မှာစိတ်သက်လူသစ်နဲ့စိုးရိမ်ကိုကျော်လွန်ပြီးအကောင်းဆုံးရလဒ်တွေကိုပိုင်ဆိုင်နိုင်ပါစေလို့ကျွန်တော်ဇန်မှာဆုတောင်းပေးလိုက်ပါတယ်ဂျနက်စစ်ကိုကျွန်တော်စရောက်တာပြီးခဲ့တဲ့နှစ်12လပိုင်းလောက်ကျွန်တော် LOD ပွဲပြီးရဲ့ချိန်ကျွန်တော် LOD ပွဲမှာကျွန်တော်တို့ကဂျနက်စစ်ကဟိုဆင့်လေးလားမသိပဲရတယ်နော်အဲဒီနေထားမှာကျွန်တော်လာပြီးကိုကိုချ်လုပ်ဖို့လာမိအာကျွန်တော်ပြောပါရဲကျွန်တော်စစ်တော့ဟိုတင်းကြီးလေးဖြစ်တယ်ပြီးတော့ဟို900လောက်ကျွန်တော်လက်သိရတဲ့တွေလောကတကယ်ချင်းနေယူရဲဆိုတော့ပြောရဗျာအဲအားကျွန်တော်ကျွန်တော်စစ်ကလာခေါ်ကျွန်တော်ချက်ချင်းပဲလာမယ်ဆိုပြီးတော့ကျွန်တော်ဒီလိုရောက်လာခဲ့နောက်လာတဲ့ချိန်ဒီမှာလည်းကျွန်တော်တို့လည်းဦးချိန်ပြီးတော့ပရိသတ်တင်ကျင်းတဲ့လောက်တဲ့အောင်မြင်မှုတော့ကျွန်တော်မပေးနိုင်သေးဘူးဗျာဒါပေမဲ့ကျွန်တော်အများကြီးကြိုးစားနေမှာတစ်ချက်လည်းအများကြီးပူကြိုးစားလို့ရှိတယ်။ဟောရင်ချင်းတစ်ခုအနေနဲ့နှစ်နှစ်ပြည့်သွားပြီဆိုတော့ဒါမြန်မာနိုင်ငံမှာကျွန်တော်ဒါတော်တော်ကြီးရလို့ပြောလို့ရတယ်။ကျွန်တော်နောက်တဲ့နှစ်ဒီအများကြီးထပ်သွားဖို့ရှိသေးတယ်လို့ကျွန်တော်အောင်မြင်မှုအများကြီးလည်းပရိသတ်တင်ကျင်းတဲ့အောင်ယူလို့ရှိပါတယ်။organization ကတော့ကျွန်တော်ရှေ့မှာကြုံခဲ့ပွဲ organization တော့တခြားစီတော့ပြောရကျွန်တော်အရင်တော့ကတော့ဟို organization တော့များတော့ player base တွေများတော့ player စိတ်ကြိုက်လို့သွားမှာများဒီမှာကျတော့အဲ့လိုမဟုတ်ဘူးဗျ player စိတ်ကြိုက်လည်းပါတယ်သူတို့ရဲ့အလုပ်ဘောတရားလေးလည်းပါတယ်ဒီမှာကပညာရေးတွေအများကြီးပဲကျွန်တော်အနေနဲ့ကတော့ဒါ organization အများကြီးလေကျွန်တော်ရောက်ခုရကြုံနေကြုံမှုတော့ organization ကတော့လုံးဝခွဲခြားထူးခြားနေတယ်ဗျာအကောင့်တွေဘက်ကနေတော့အများကြီးထူးခြားနေကျွန်တော်တော်တော်ကြာပါတယ်ပရိသတ်တွေပထမဆုံးပြောချင်တာကတော့တောင်းပန်ပါတယ်ဘာလို့ဆိုအခုချိန်ဒီပရိသတ်တွေကျင်းနယ်တော့အောင်မြင်မှုမျိုးကျွန်တော်ပေးနိုင်သေးလို့ကျွန်တော်အများကြီးတောင်းပန်ပါတယ်။ကျွန်တော်နောက်ထပ်ပြိုင်ပွဲမှာပရိသတ်တွေအများကြီးမျှော်လင့်ထားဆိုကျွန်တော်ချန်ပီယံဆိုရဲရလည်းရလာအောင်ကျွန်တော်အများကြီးကြိုးစားပြီးတော့ရှင်ပြန်ပြရမယ်။ကျွန်တော်တို့နောက်ထပ်ပြိုင်ပွဲမှာလည်းတစ်ခါပါပေးကြပါတော့နော်။ Oh my god, Terry Human. Now get the check now. Daily I know the driver land over. အားပါ။ရိုးဟိုက်ပါလေ။ Triple kill. ဝင်နေတူတာဘာလို့မလဲပိတ်တဲ့တေတူတမာလဲခုလိုအပိတ်နေတဲ့အတွက်ခု genesis organization ပါနော်နှစ်နှစ်ပြည့်သွားပြီပါနော်အဲ့ပေါ်မှာဒီဗမာန်ဖြတ်သန်းလာခဲ့တဲ့ဒီနှစ်နှစ်အတွင်းပါနော်ခံလာချက်လေးတစ်ချက်ပြောပါပါကဲလာကြတယ်ဘယ်လိုမျိုးပြောဗမာန်နေနဲ့ဒီ genesis 2နှစ်ပြည့်ပေါ့နော်နှစ်ပြည့်သွားတဲ့အထိမ်းအမှတ်နေနဲ့ဒီဖြတ်သန်းလာခဲ့ရတဲ့မှတ်တရားတွေပေါ့ရင်းနှွှဲခံလာချက်လေးကိုဖြတ်လာပြပြအောင်ဗမာန်ထဲမှာအိလာနှစ်နှစ်ပြည့်လာတယ်ဆိုတော့ပြည့်သွားတဲ့အတွက်ရင်းနှွှဲခံလာချက်လေးချက်ပြောပြပါဦးကျွန်တော်လည်းစားရုံနဲ့အကြောင်းပြောပါမယ်လားအဲ့လိုလိုအဲ့ဒီကိုကျွန်တော်စားရောက်ပြီးတော့ဟာဒီကြီးရောက်လာတယ်ပြီးရင်ကျွန်တော်သူ့ဟိုမဲလေးကြီးကားနဲ့ညာတွင်းချင်းတော့ခေါ်တယ်ခဲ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 ရောအများကြီးရှိတယ်ခဲခဲရှိတော့ရဲပြောနေကြခဲခဲရှိဆောင်းတော့ခဲခဲရှိဆောင်းပြောနေလားဗီယက်ကပ်ရဲ့ကစားပြီးရဲ့ပွဲမှာအသင်းပေါ်အားရဆုံးချက်လေးတစ်ခုတော့ပြောပြရစီဗီယက်ကပ်ပွဲကြီးကစားပြီးရဲ့ပုံမှာကျွန်တော်အသင်းပေါ်မှာပေါ့နော်ဒီ competition လည်းကောင်းလာတယ် communication လည်းကောင်းလာတယ်ထင်ပါတယ်ဒီချက်တော့ကြီးနေဖြစ်လို့တော့ကြောင့် Facebook e-sport ဘက်ကတော်တော်လေးကိုတာတင်လို့ကြီးနေဖြစ်လို့ရောက်ရတယ်အဲ့ဒါလည်း2 master fatal နဲ့ခွဲထားခဲ့ပြီးဆိုတော့မစိုးဘူးသူနဲ့ပြန်ပြီး stand မျိုးစစ်ပြီးတော့ကြိုးစားရင် candidate တော်တော်ကြီးဂျုံနေခဲ့ပြီးဆိုတော့ကမနောက်ကနေရင်ထပ်ပြပါလာဖြစ်တဲ့အတွက်ကြောင့်မလို့တော့ serious ဒီလိုကတော့ရရှိသွားခဲ့တယ်ဆိုပေမဲ့ stand မှာပွားပြီးတော့ဖမ်းပေးတယ်ဒါပေမဲ့သူ့ရဲ့ team mate တွေက damage ပေးလို့တော့တိတ်ပြီးမလုပ်ဘူးဆိုတော့ကမဒါရော advanced right တွေခွင့်တော်တော်ကြီးမိုက်တယ်ဆိုတော့ကမထပ်ပြီးလာရဲ့မပါဘူးကန်ရဲ့လုံးဝရော space လုံးဝစားသုံးနေခဲ့ပြီးဆိုတော့ကမ story ဘက်ကတော့ရရှိသွားခဲ့တာကတော့ yellow flag ထပ်ပြီးတော့ပဲမပလင်းနေဘူး oh ထပ်ပြီးတော့ double k မှာထပ်ပြီးတော့ရှားမယ် immortal မှာထပ်ပြီးတော့ပြုတ်ချသွားနေတယ်ပဲ dk ထပ်ပြီးပြန်ပြီး one channel ပြန်ပြီးတော့ဘတ်သွားခဲ့ပြီးဆိုတော့ကမ shut down နေတဲ့အဆုံးသတ်ပေးလိုက်ခဲ့တာဆိုဘူးဒါပေမဲ့လုံးဝရောပြန်ချင်းညာ refresh
Is it chairman, no? Chairman. เราก็จะเอาผู้เสียเนาะโฮเทลยอดชื่อเราไปเดี๋ยวเอ็นอยู่จริงๆเนาะถ้าเราดีกว่าเอ็นช่วยเนี่ยบารมีเราดีเนาะเอาเลยเล่นเล่นเอาเลยไปดีไปดีไปวันทูทรีโก้จ้าวไอ้มาร์คเตอร์เตอร์โซบี้เอาไปจ้าวไอ้มาร์คเตอร์เตอร์ It is time for the biggest IESF World Championship. More than 120 countries. Set your mind, set your strategy. Face the challenges. Break down the barriers. Bali, the Island of Gods, 2022. Are you ready to win? ไปต่อมาตรงนี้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 
ီပဲအီချတာမာဘေးကကောင်းနေပြန်မရဘူးဒီဘက်ကလည်းဇေဘီယာဒေါင်းနေလိုက်နေအတူပဲကလောက်ပြန်ကြည့်တော့ဝေခွဲထားခဲ့တာအဲ့မှာကြီးကရီယာဘောတွေပေးတယ်အဲ့မှာသားပြေဒေါင်းနေလိုက်တွေချားထဲမှာ DK သာမပလေးတွေချားမှာသေတော့မသေးသေးဘူးတော့မှ Last Loss Strike ထပ်ပြီးနေတယ်ပဲ Ramp Page တကောင်မှာသေဆုံးသွားခဲ့တယ်ခုတ်တပါလိုက်တဲ့ Bad Twist ကတော့တကျသွားခဲ့ Android ဘင်းဘင်းဒီတော်ရလောရောမရတဲ့ Lolly Jack Rocket Hammer ပြန်ကားတစ်ကောင်လုံး Stand Kagura ရင်ရဲ့ Over 10လောရပေးလိုက်ခဲ့တော့မှ Last Loss ပြတ်ပေးထားခဲ့တယ် Kagura ပြန်တက်သွားခဲ့ပြီ DK တကောင်တကျသွားခဲ့တဲ့နောက်မှာလောရကြံနေခဲ့တဲ့ဒီဘက်က Aspa ရောဘယ်လိုလဲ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 နိုင်ဝါဝါဒီရီလောပါโอเคနေโอเคနေဒီတော့ရအောင်ဆိုဒီ Genesis နှစ်ပြည့်သွားတယ်ပေါ့ခံစားချက်လေးအမှတ်တရရရောပေါ့ Genesis နှစ်နှစ်ပြည့်တဲ့ပေါ့ကျွန်တော်ပြောနေတာကျွန်တော်အမှတ်တရရရောအများကြီးရှိပါတယ်အော်ဒီဆိုတော့ကျွန်တော်ပရိုဂရမ်လို့ကျွန်တော်ဂျန်စစ်ကိုစားမြောက်ခင်ဂျန်စစ်စားမြောက်ခင်ဒီဂျန်ဗမ်ကျွန်တော်အရင်တင်းအရင်တင်းကတင်းမရဲ့ဗမာကကျွန်တော်ပြန်ပြီးတော့လာပြီးတော့ဂျန်စစ်ကိုသွားဘူးကျွန်တော်လာပြီးတော့ခေါ်ရပြီးတော့ကျွန်တော်ဂျန်စစ်ကိုရောက်ခဲ့တယ်ဂျန်စစ်ကိုရောက်ပြီးတော့ကျွန်တော်ပွဲတော်ဆောက်ခဲ့ရပွဲတော်တော်များများဆောက်ခဲ့ဒါပေမဲ့ဒီမှာလည်းအောင်မြင်လို့မရသေးဘူးကျွန်တော်ပရိသတ်တွေလက်ခံနိုင်တယ်အောင်မြင်လို့မရသေးဘူးဒါပေမဲ့ကျွန်တော်ကောင်းတော့ဆက်ပြီးတော့ကြိုးစားတော့မှာခက်ခဲရတော့လို့ပါပဲ online line လို့ကြွနေတူတာရှိမှာပဲဒါပေမဲ့ကျွန်တော်လည်းတယောက်တစ်ဖက်နဲ့တစ်ဖက်လိုပဲညီကောင်းချင်အောင်ကျွန်တော်တို့ဒီလိုပဲတော့ပါတော့ကျွန်တော်အားပေးတဲ့ပရိသတ်တွေကိုဘုလုံးကျေးဇူးတင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီအောင်မြင်မှုကိုကျွန်တော်တို့အခိုင်ကျွန်တော်အားပေးပါကျွန်တော်တို့ကောင်းဆုံးကြိုးစားပါပါမယ်အဖေနေတဲ့အချိန်ဒီမှာပြီးတော့ကြောင်းရောက်နေတာနေWe'll be right back.
ဒီရယ်နဲ့ရရအဲ့ဒါကိုဖလာလို့ပဲဘောကလည်းချင်းချင်းပိတ်ပြီးဝိုင်းကပ်ပြေးလိုက်တော့တန်းပြတ်တာဟဲ့ရယ်ဆိုရင်တစ်တက်ကလည်းနိုင်ခဲ့တာရှိတယ်ဆက်ပြေးတယ်ဆိုတော့ပြည့်ရဲ့ဒီအရင်ကတော့တင်းတယ်ချိုးတယ်တင်းရဲ့ပင်မွေးလည်းဝေးလိုက်ရတယ်ငယ်ငယ်ကဆောင်းလို့ကြည့်တယ်အားပါလို့ကြည့်တယ်အားရကြတော့ရတယ်နည်းနည်းလေးပေါင်းကြရင်ဒီဖြစ်ဆက်ဖြစ်သွားတယ်တော့နောက်လည်းတော့ဆလိုဟန်းရတယ်မရှိပါဘူးတင်းပြစ်နေတာဟာဒီလိုလာပဲလားကျူရာပဲ။ကျူရာ။ကျူရာ။အားလုံးမင်္ဂလာပါရှင်။မြန်မာ F4 qualifier ပွဲစဉ်ကြီးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရဲ့ရှင်။ဝန်လေးကြီးယူလာ။အဲ့ပါကြ။ဆော့ပြီးစကန်ပြေးနေ။ကျူရာ။ကျူရာ Dream Round ဒီဘယ်လား။လောလောဆယ်ဘန်ဟားရဲ့အနေနဲ့ Best MVP ရမယ့်ပေါင်းနေနေတယ်။နည်းကြောက်ကြောက်သွားလို့ပြောလို့ရတယ်။ဒီကြောက်ပါရင်ဘာလဲ။Pero Mario en Inhibitor Bridge. သူရဲ့နောက်ထပ်အကောင်ဆုံးဒီလိုတစ်ခေါက်ဖြစ်တဲ့ Federin တို့ဘာလို့တော့ဒါ Ryan Mick ညံပြီးယူထားပဲဖြစ်ပါရဲ့ပါတယ်ပင်းလိုက်ပတ်ဤပဲဗျာအဲ့ target တဲ့အဲ့ဒီတို့ jacket တဲ့နာမှာရဲကောင်းတယ် round way တိကြားမှာဘဲမပြန်တော့ပေးလိုက်ရတယ်နှာခေါင်းတော့ပြန်ပြီးမေးတယ် manipulation ပြန်ပြီးထောက်ထားတဲ့ဆိုပေမဲ့ဒီတစ်ခေါက်တော့ Ryan Mick နော်အဲ့ဒီနောက်ကအဲ့ရောက်နေတဲ့ threat ကြီးထားပြီးမှမလုပ်ဟုတ်ကဲ့ဗလာချာဘယ်ဘူးတီးတဲ့ကောင်းတာကြားထဲမှာကယ်ရီတာပြန်ပြီးတော့ပေးလိုက်ရဲ့နောက်မှာနောက်လေချောင်းမှာထပ်ပြီးတော့ပေးရအောင်မယ်ဒီနေ့ဖင်ရဲ့ damage တွေကြားထဲမှာချောင်းထပ်ပြီးတော့ပေးလိုက်ရပြန်ပြီဗျထောက်လိုက်တယ်အဲ့မှာဖင်ရဲ့ထက်လာပြီဘယ်မတီးတဲ့ကောင်းတာထပ်ပေးထားရဲဆိုမှဒီကဘာမှမဖြစ်ဘူးဆိုမှဒီကောင်းတော့ cloud ဖြစ်ချက်တွေကြားထဲမှာတော့ရှော်သွားခဲ့ရပြန်မနီကံမကောင်းရင်မေဂါလိန်းတွေပါပေးရနိုင်တယ်ပေါ့နော်ဖင်ရဲ့ထက်ချင်းရဲ့ body ပြီးထားပြီးကြာမှာဘယ်မကန်တော့ကန်လိုက်တယ်ဒါပေမဲ့ကန်ဝင်မကြောက်ဘူးဗျစင်ပန်းနဲ့တစ်ဖက်မှာ wine chain နဲ့ဖြတ်တိုက်ထားတော့ကြာလေလွတ်လွတ်လပ်လပ်ကန်ဝင်တော့မရရှိခဲ့ပါဘူးအဲ့တော့မတော်တွေထပ်ပြီးတက်လာတဲ့နောက်မှာတော့စုဖို့အပေါင်းအကောင်းဆုံးပဲသူရဲ့ cross board damage ရှိတော့ပြန်ပြီးပြထားသေးပါမယ်ဖင်ရဲ့တီးတဲ့ကောင်းတာကြားထဲမှာတစ်ဖက်မှာဒီ time ဒီဘက်မှာ real world manipulation နောက်မှာ blessing wheel မှာဖွဲနေအောင်မလို့ temperature သွေးတော်တော်လေးတော့ကိုင်းထွက်သွားပြီဆိုတော့ဒီ time ရိုင်မင်းနေနဲ့နောက်ကိုပြန်ဆုတ်ပါလားအိုးသေတော့မလားတော့တော့မသေးဘူးသေတယ်ဆိုဖို့ pretty true ဆိုရင်တော့မသူ asthma red တော့အရင်ကြီးထိန်းရမှာပေါ့ဒီ red ring တို့ပါဘူးလို့အရင်ထိန်းတယ်ဆိုရင်ဆိုရင် asthma red တီးကောင်းကြားထဲမှာကျွန်သွားပြီဗျာဒါပေမဲ့တစ်ဖက်မှာကျော် carry တော့ round way ပြန်ပြီးခွဲဖို့အတွက်ကြိုးစားရတယ်ဆိုပြီးမကြောက်ဘူးအစမရတော့ခါလေးတည်သွားခဲ့ပြီ။အဲ့တော့မင်းတက်ပြထိန်းထားပေးကြမှာဖင်ရဲ့ဆွေချက်တွေနဲ့အတူပဲတိုက်တဲ့ပြီးတော့ပလေကာနဲ့မတက်ပြီးတော့ထိန်းထားပေးရဗျာ။ဘယ်နဲ့ပြန်ပြီးထိန်းဖို့တော့ကြိုးစားစေမရောက်ဘူး။ကယ်ရီတာအနေနဲ့တော့မလွတ်ဆိုဘူး cross ball နဲ့ပြန်ပြီးတစ်ဖက်ဖို့တော့ကြီးရောကြီးညီသေးဆိုပဲလောတော့တက်လာပြီဗျာ။အဲ့တော့မချောင်ဘလို့ပြုတ်တစ်ဖက်မှာလည်းတစ်ဖက်ဖို့တော့လွဲတော့မလွဲဘူး bro wine chat ဖြတ်တိုက်ထားရဲကြမှာဘဲမွန် monster KD မှာထပ်អော်သွားရဲဗျာ။စောင်းမွန်နဲ့တက်တိုက်ထားရဲဆိုပဲကြာကြီးတော့မခံဘူး cloud blazing wave win chat နဲ့ combo ပေါင်းနေဖြစ်ထားတဲ့ကြားမှာနောက်ဆုံး throw ကြိုးသွားရင်းနဲ့ပဲဒီပွဲရဲ့အဖွင့်ပွဲလေးမှာတော့ဒါဖင်းနစ်ကတော့အနိုင်ရရှိသွားခဲ့တာပဲဖြစ်ပါတယ်။ဒီတော့အရင်ဟိုဒီပွဲမှာအောင်ပါလေ။ဟောတော့ဇက်ကနာတော့တော်တော်လောက်လို့တော်တော်ကောင်းတယ်။ဟို space casting ရဲ့ရန်မေးရဲ့နောက်မှာအဲ့တိုင်းပဲ space ပြင်ပေးတဲ့သဘောရှိတယ်။၃ဝင်းနိုင်ပါ။၂ဝင်းနိုင်ပါ။နောက်ဆုံး stay the chance က1 win တော့ချက်ရှိပြီလား။ဟောတော့၂ဝင်းကြာပြီးစီပဲ။ဖို့ကထားပြီးစော့ရုံပဲ။ဟောပါအလိုရဲ့ဒီအချက်ကပါလေ click off တော့ပါလေအစီမီးစင်ဟာလာတော့ကမရနဲ့ဘောလုံးပဲပြန်ပြီးတော့ focus ချအဓိကအဓိကစပြီးစော့ကလေးကမဖြစ်ဘူးဟို deep pressure ကိုထားခဲ့ pressure ချလိုက်တော့နော် pressure ကိုထားခဲ့ပြီးခဲ့တဲ့ဘွဲကြီး make ဘောပါလားနောက်လောက်မဲ့အလုံးလုံးကိုလုံးပြည်ကြတဲ့ဒါ direct invite ဒါနှစ်တင်ဖြစ်တဲ့ဒါတစ်ဖက်က genesis နဲ့တစ်ဖက်ကတော့ ai e sport တို့ရဲ့ပွဲပဲဖြစ်ပါတယ်ဒါကတော့ဒီနေ့ရဲ့ဟိုပြောပြောမယ်လူအလုံးစောင့်မျှော်နေကြတဲ့ပေါ့နော်ပွဲပေါ့နော်အားကြီးပြာကလာနေရတယ်ကလာနေယူနေပြန်ဆက်တော့ကလာနေရတယ်ဆက်တော့မင်းကဘယ်မင်းကဘယ်ရချက်သွားလဲဘယ်ရချက်လာတော့ကလာနေဆရာဘယ်ရသေးကိုကောင်းတယ်လာတော့看不了看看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 
တော့ဝင်းကျန်နဲ့တိုးတွေးတော့တော်တော်ကြီးကိုနည်းသွားဒါပေမဲ့တကယ်တက်ပြီးတော့ active ပါပြီ AI ကြီးနဲ့တော့ဘာမှမကြဘူးဆိုတော့ပြန်ပြီး damage ကြီးပြတာခလိနဲ့ကျော်သွားကြရပြီအဲ့တော့မကောင်းဘူးဆိုတော့ထွားရတယ်ဖြစ်ပါရဲ့ခလိရဲ့ damage ကြီးကြားမှာတက်ပြီးတော့ပြန်ပါဆက်ပြီးတော့ fan တာဘတော်ကတစ်ဖက်လို့မကြတော့ဆိုတော့နောက်ဆုံး9កောင်လို့ဘာလို့ကျန်နေတဲ့ပြေတော့အမှန်တရားကိုလာပါဘုရားမလေးကလိုက်တဲ့တိုင်းလေးတိုင်းကဘောကောင်းနေလေးကြီးလားကလိုက်တဲ့တိုင်းဟောကြိုက်တယ်ဟာလားဒီကလိုက်နော်ဒီကဲကျန်နေတဲ့နားအောင်နိုင်တာအခုမဟုတ်ဘူးလားမေကလမလေးကိုလိုက်နေတဲ့တိုင်းလေးလိုက်လားဟာဟာဒီကိုအော်ဒူးတော့ဟာကြိုက်မတော့လေဟာဟာကျူပေါက်တော့လားဒီကိုကျူပေါက်တော့လားဒီကဲအမှန်မှန်တဲ့ချေတော့တယ်အမှန်လေးကိုကားလေးနဲ့ตั้วไตไปได้มั้ยมินูกี้กี้อ่ะละกูลงไปหาတော့ဟုတ်တယ်ยาดีล่ะဒီမဲ့တော့ကစောင်းတော့ညားတယ်ရှင်ကျဲကလေးရောက်ခါရတော့ပဲရှင်ကျဲရပါဘာကောင်းတယ်မောကောင်းတယ်ညားပီတာလဲလုတ်ရင်လဲဘယ်လိုလုတ်လဲဆိုတော့မင်းတို့ပြတယ်ညားပီတာ congratulation နဲ့ကိုယ်ကြီးဟာလို့ဆောင်းတော့ရောက်တော့ပါတယ်ဟုတ်ပါတယ်ဘာလဲဒီမှာငါတို့ပါတယ်မှာငါတို့ဒီ group site ကပေါ့ဘယ်လိုဝိုင်းရဖြစ်နေသိရဒီ group ကငါတို့ကအသာပဲညကနစီးနေတယ်နော် KD နဲ့အမှတ်ပေးရင် VG ငါတို့နိုင်အပရောက်မှာနော်အပရောက်မှာနော်ခင်ဗျ VG ကိုနိုင်အောင်လုပ်ဟုတ်တယ် KD နဲ့အမှတ်ပေး KD နဲ့အမှတ်ပေးရင်အပဘာလို့ဆိုတော့ senior နဲ့ AI ခင်ဗျတောင်းပွဲချက်ဆိုတယ်ဟုတ်တယ်ဒါလို့ခင်ဗျဖခင်ဘိုင်းနေပြီဘိုင်းနေပြီဘာမှမပြောဘူးခဲ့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 ဘိုင်းနေပြီဘိုင်းနေပြီဘာမှမပြော
ဒါ through team strategy ကိုခြားထားတဲ့အသင်းတွေကတော့ဒါဘယ်လိုပြောမလဲဒီ Valentina လုံးဝ counter pick တစ်ခုပဲပေါ့နော်ဆိုတော့ Valentina လို့ကောင်းပြောတော့ banned list ထဲမှာရှိရဲ strong နိုင်တယ်လို့လည်းကျွန်တော်မျှော်လင့်ရတယ်ပေါ့နော်ဆိုတော့ Genesis ပေါ့ oh cloud နဲ့ Julian သူဘဲဘူးကတော့ဂူလောဆဲမှာသူနေထုတ်မထားသေးဘူးပေါ့နော် Julian ပေါ့ဒီ red line တွေကျွန်တော်တကယ်ထောင်းပြရတယ် 4 man 3 man အလုတ်လုတ်ပြရခဲ့ဆိုတော့နောက်တဲ့ goal line မှာထပ်ပြီးတော့ Malaysia ကျွန်တော် cloud နဲ့ဒါ lane ရှင်ထိမ့်မယ်ဆို Malaysia အနေနဲ့တော့တာမှာပဲဗျအဓိကလည်းသူအယုတ်ချပြီးတော့ထိမ့်လို့ရတဲ့အခြေအနေဆိုတော့လေSo right now so let's pick up Hylia. Okay, flick a try rate 2 man scan so ready ทาမျိုးမှာ fight ထမပြီးလို့မလဲ fly နေနေရအောင်တက်တယ်လို့ယူထားသေးတယ်။နောက်နေမလိတာပြစ်နေတယ်2 man draw line ထပ်ပြီးတော့ထောင်းနေတယ်အနေထားမျိုးမှာတော့ဒီဘက်ကနေပြီးတော့မထက်မှန်ပြီးတော့ကျွန်တော် dive rod ကျသွားရတဲ့အနေထားမျိုးပဲ cloud နေနေတော့ blazing wave ခွဲထားရတဲ့အနေထားမျိုးမှာ blink နေနေနောက်ကတော့ပြန်ဆုပ်ဖို့တော့ low at နေပြီး physically ဖြစ်တယ်ဆိုပြီးမလဲ so full နေနေနောက်ကတော့ပြန်ဆုပ်ထားပြီးကိုပြင် flick ကပုတ်လိုက်တယ်အောက်မှာ so full ပြန်ပြီးတော့မကျသွားတယ်အရန်ကောင်းတဲ့ selina ပါဒီရလဲသွားထောက်ပြီလားအဲ့ဒီရဲ့အမှဘာမှမဖြစ်ဘူးအဲ့မှာတို့ပြန်လာတယ်ကွာပြန်လာပြီးတော့တေးသွားသေးဘူးလားအဲ့အမှလည်းဘာမှမဖြစ်သေးဘူးအထက်ပြီးလော်ပြီးလိုက်ရတယ်ကွာအဲ့လည်းဘာမှမဖြစ်သေးဘူးအဲ့ငါတို့နောက်ဆုံးမှငါတို့တတိယအမှလုံးတော့ဒီလိုကြီးဖြစ်ပြီးခဏဆောင်ဘာလဲဆောင်ပါမင်းတို့ဘာမှမဖြစ်ဘူးမင်းတို့အကုန်တတိပေးလိုက်တယ်တရားလော်ဒီဘက်ခေါ်လာတယ်လို့တည်တယ်ဆက်မကြီးခိုင်းသေးဘူးပြင်မလားအောက်ထုံပြန်ခိုင်းတယ်ဟာဘယ်မှလာဆုံးသွားစင်လို့လော်ဒီဘက်ခေါ်ဖို့မင်းတို့အဲ့လော်ဒီဘက်ခေါ်ပြီးလားပေါ်ပါတော့ငါတို့ငါလောကြီးခေါ်ခိုင်းတာတာတွေခေါ်ခိုင်းတာမျိုးအကျင့်ပြည့်ရတယ်လို့ပါငါတို့အဲ့လောကိုဒီမဲ့ခေါ်ထားရင်တော့သိရမလားခေါင်းကောင်းလေးဝဲဆိုင်ငါတို့တော့ပြီးနိုင်တော့ငါတို့နိုင်ရောနိုင်ရဲ့မလွယ်ခေါ်နေအလိုက်ရိုက်တယ်ပေါ့ပြန်ထွက်လို့မရဘူးငါတို့သိရမလားဒီအဲ့မှာအဲ့မှာကိုပြင်းတယ်လို့ပါတယ်ပဒီကံလို့တကယ်လို့ပြင်းပဒီကံလည်းတခြားဘူးယူဆိုင်တယ်ပဒီကံလောလောမယ်ဆိုကိုယ့်ရဲ့လက်ကိုပြန်ကြည့်တာညောင်းကြော်မှာလောပြီးတော့ပြန်မလို့ပြောလို့ဘောမဆိုင်ဘောတက်ဘောလိုပါလေတယောက်လည်းဝင်ကြည့်ပါဘာဖြစ်တာအေးအဲ့ဒါဖြောက်တာဟုတ်တယောက်လူတော်ကရမယ်လားတိတယ်ချုပ်ပါရင်ခင်ဗျားဖတ်နေရဟုတ်တယ်တယောက်လည်းဝင်တော့မရတင်ပါဒါမိတ်ကမလာဘူးမပြတ်ဘူးကွာပြတ်တဲ့အထိပါတိတယ်အဲ့လိုပြောတာတိတယ်ကျော်ပြောမှာနားနေနေတယ်အဲ့လိုပြောရေအဲ့ဒီနေရာကဘယ်စကားပြောသွားလဲဟုတ်ကွာခင်ဗျားလာအဲ့မီတိုအဲ့မှာမလဲရဲ့တိတယ်အေဒီရှင်ထားလိုက်ကျွန်တော်တို့ကဆက်ချက်ပြည်ရအောင်ဆောင်းနိုင်ဆောင်း PS ပဲများများထောက်နိုင်မှာဆောင်းချိန်များရောက်လေးလာလို့ရပါဘူးအတင်းဆုံးလည်းတော်တော်လေးကိုမှအမားမခံတော့တဲ့ပွဲတစ်ခုလို့တော့ပြောလို့ရရတယ်။နောက်ပြီးတော့ကျွန်တော်တို့ဆော့နေတဲ့အခုပွဲစဉ်တွေအကုန်လုံးကလည်းဘတ်ဆော့1ဆိုတာဖြစ်တဲ့အတွက်ကြောင့်မို့လို့နည်းနည်းလေးမှားတာနဲ့ကျွန်တော်တို့ဒါ
လုံးဝကိုအိမ်ပြန်ရတော့မဲ့ပွဲစဉ်လိုတောင်ပြောလို့ရပါတယ်ဟုတ်ပါတယ်အဲ့တော့ဒီတပွဲကတော့ရှုံးရင်ထွက်ရှုံးထွက်ပွဲစဉ်ဖြစ်တဲ့အတွက်ကြောင့်မလို့ပို့ပြီးတော့လဲအရေးကြီးပါတယ်နှစ်သင်းလုံးအတွက်ပေါ့နော် AI အတွက်ရော Genesis အတွက်ရောနော်နိုင်ရင်အတင်းကတော့ playoff ဒီနောက်ရက်တွေမှာဆက်ပြီးတော့ဒါရှင်ပြိုင်ဖို့အတွက်အခွင့်အလမ်းရမယ်ဒီတပွဲမှာရှုံးနိုင်သွားတဲ့အတင်းကတော့တခါလေးပဲဒီပြိုင်ပွဲကနေနှုတ်ဆက်ရမှာဆိုတော့ကြာတယ်ကဲဘယ်သူကတက်သွားမလဲဘယ်သူကနှုတ်ဆက်ရမလဲဆိုတော့ကျွန်တော်ကြီးလိုက်ကြအောင်ပါတော့ Alex Shack ကတော့ဒီတိုင်းမပြီးဆုံးသွားခဲ့တယ် first blood ဒီပါရထားခြင်းတော့ရှိခဲ့ပါဘူးဟုတ်ကဲ့ပါဆိုတော့ပြောရမယ်ဆိုရင် Alex Shack နဲ့ဒီနေရာမှာအခြားကျွန်တော် A ဆိုလို့ရှိရင်တော့တော်တော်လေးသွေးကိုင်းပြီးတော့တည်နိုင်တဲ့အလားလိုက်အများကြီးရှိတယ်နောက်ကနေ oh arrow damn ပြီးတယ် first leg ကတော့မင်းမှရသွားဆိုအနေထားမျိုးတွေပါ Ellie Trap ကြီးကနေ Trap နဲ့ Trap နဲ့ Over နဲ့တော့ check error တချောင်းလုံးဝသပင်းတစ်လုံးကြားမှာကိုကတော့ပို့ပြီးလုံးဝတိဖြစ်နိုင်မလားကန်လိုက်ပြီ DK ပါလာပြီဆိုရင်နေသားတစ်ခုမှ DK တမ်းရှော့သွားခဲ့ရပြီ Star Moon Energy ဆိုပေမဲ့ baby ဘာမှမပြစ်ဘူးဗျအဲ့တော့ AC ရိုက်ချက်တွေဂျိုင်းမှာ manipulation ပြန်မျိုးဘန်ဘန်ပြန်တော့ထောက်ထားပြီးဂျိုင်းမှာတကောင်ရမလားမရဘူးဗျဒီထပ်ပြီးဝင်ထားပြီးဒီအင်းနေနဲ့တကောင်ပြန်မျိုးလဲထားပြီးပါသေးတယ်ဘောကဂျန်ကယ်ဘူးသူ့အင်းနဲ့ပြန်မျိုးရထားပါလေဒီကဒီဘက်ကစဉ်းစားရမှာကဘေးလေးမှာကလည်းရည်ဖြစ်နေတဲ့အတွက်ကြောင့်မလို့စလီနာအနေနဲ့ကအေးစစ်လွတ်ထားလို့ရရတယ်ချက် manipulation ထောက်ထားပြီးဂျိုင်းမှာ beauty strike နဲ့အိုးကိုကိုပြန်ချသွားရဲ့နောက်မှာ yeef ကိုပြန်ရလိုက်တာဗျအဲ့ဒါမှာ energy ကနဲ့ d ကတော့ပြန်ပြီးတော့ပေးထားပါသေးတယ် ace မှာထပ်ပြီးလိုက်ရတာပုံကူပုံကူကျွန်တော် ace ကကီးပြန်ရလိုက်တာဗျ mo နဲ့ဒီဘက်ကကျွန်တော်ဒီ julian နဲ့ရှင်နဲ့နေထားမှာတော့ julian တော့တာသွားခဲ့ပြီဖြစ်ပါလေချောင်းကီးကွန်းတူရင်းဂျိုင်းမှာတက်ပြက်ပြီးတော့ချိန်ရင်ပို့ပြီးတော့ရသွားနိုင်တယ်ဗျနော်ဒီကဒီโอ้ไมค์เชมแมนิปูเลชั่นนี่จ้ามาสตาร์มอนเนี่ยดูเบคิดเปลี่ยนပြီးတော့ပေးလိုက်ရပဲဖြစ်ပါတယ်အဲ့ခါမှာဘေဘီဘာတက်ပြီးတော့ပေးရအောင်ပါလားကန်တော့ကန်သားလေးရဲ့ဘေဘီနေအင်ပေါ်တွေကျတော့မယ်ဗျာဟုတ်တယ်ပရိုဖော်ဒမ်ဂျ်နေจ้ามาအလီတာနေနေအင်ပေါ်တွေပြုတ်သွားခဲ့ရပဲဖြစ်ပါတယ်အဲ့တော့ဆိုဘူးတက်ပြီးတော့ไลน์နေသေးတယ်จ้าထဲမှာတော့အလီတာပြန်ပြုတ်ပြီးတယ်အမအဲ့ဒီไลน์ထဲကောင်ဒီဝင်ပြီးလိုက်တယ်ဆိုပေမဲ့ just why you never feel ပေးလိုက်ကျတော့မကြဘူးပဲဒီတက်ပြီးတော့ไลน์နေပါတယ်အလီတာရဲ့ဒမ်ဂျ်နေจ้าထဲမှာတော့ပရိုပြန်ပြီးပြတ်သွားခဲ့တယ်နောက်ပါအင်ပေါ်မှာတက်ပြီးတော့ပြတ်သွားခဲ့ဟိုဘက်မှာတက်ကောင်းပဲရောပဲဖြစ်ပါတယ်ရောပါထပ်ပြီးတော့ပြီးလိုက်ရရဖြစ်ပါတယ်ဆိုတော့အိတ်တော့တခါလေးကားပါလိမ့်မယ်ချင်းချင်းလိုက်မလားဆိုတော့ချက်ပြန်ပြီးတော့ကြည့်ရအောင်အဲရူတစ်ချောင်းကိုပြန်ပြီးတော့ပြလိုက်ဆိုတော့ဘာမှမဖြစ်သေးဘူးကတော့အကောင်းဆုံးဒီဘက်က AI နေရတယ်အိတ်ထုံးသားပါလိမ့်ထွက်လာတဲ့ထုံးသားပဲဖန်ထားပါသေးတယ်ကန်ထားရင်ဒီမဲ့ဘာမှမဖြစ်ခဲ့ဘူးကြာအဲ့တော့ Chief S မှာပဲတော့ဘူးတစ်ဖက်လုံးလဲလို့ဒီ damage ကြီးဂျိုင်းမှာပြန်ပြီးတော့လုံးတော့တုတ်နေတယ်တာဝါပြည့်ချက်ကြီးဂျိုင်းမှာတော့ manipulation ဘာပဲပြန်ပြီးတော့ထောက်ထားပြီး S မှာရတာနှစ်ကောင်နဲ့တစ်ဖက်သားပဲ physical နဲ့ပဲဂျိုင်းမှာတော့သူနေနေတော့ playoff ကိုတော့ပြန်လည်ပြီးတော့တက်လန်းသွားနိုင်ခဲ့ပြီဖြစ်ပါတယ်ဒီ Genesis ပြည်သက်တွေပေါ်မှာပြောချင်တာလေးများရှိအောင်လားကိုလေးကျွန်တော်တို့အားပေးနေတဲ့ဟို fan တယောက်ချင်းတွေကိုကျေးဇူးတင်ပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ဒီဟိုကျွန်တော်တို့ရဲ့ဗျာဘာလို့ပြောမလဲကျွန်တော်တို့အခုဟိုရှေ့ရပွဲတွေပဲဗျာရလတ်တွေတိတ်မကောင်းဘူးဗျာကျွန်တော်တို့အဲ့ကျွန်တော်အရင်တင်းရထွက်လာပြီးရတယ်ဆိုတော့ကျွန်တော်စုကိုရောက်တယ်ကျွန်တော်တိတ်ပြီးတော့ရလတ်ကမကောင်းဘူးဗျာရလတ်မကောင်းပေမဲ့လည်းတင်းရမှာကျွန်တော်တို့ဒီဟုတ်တရားပဲဖြစ်ပါတော့ကျွန်တော်ဟိုအားပေးစကားလာပြောရဲပေးတဲ့တယောက်ချင်းတယောက်ကျေးဇူးတင်ပါတယ်။ဟုတ်လဲဆိုတော့ဟိုကျွန်တော်အဲ့လိုမျိုးပြပွဲတစ်ပွဲရှုံးနေသွားရောဗျာ။ဟိုချန်ပီယံများဟိုချန်ပီယံများတော့ရှုံးနေတယ်ပေါ့နော်။အဲ့လိုမျိုးအချိန်ပါဗျာ။ဟိုအားပေးစားဟိုအားပေးစားတကွန်းပါတော့အရန်ဟိုတန်ဖိုးရှိရောကျွန်တော်တို့တော့ပေါ့။အဲ့တော့ကျွန်တော်တို့ဟိုဆက်လက်အားပေးပြီးတော့ကျွန်တော်တို့လည်းဒီတက်မကအများကြီးပို့ပြီးတော့ကျူတော့တော့ပါမယ်လို့ဟိုကျွန်တော်တို့ဒီတက်မကပို့ပြီးတော့အားပေးပြီးတော့